là ba ok cho nó thì cái đó thì logo xoay này nó logo xoay này của cho nó thì cho nó là làm mấy thay nó thì cả đống bộ logo xoay này bây giờ cho nó PNG plus xem là rồi product làm mấy thay nó để cho nó được khai đấy thì cả đống bộ logo xoay này liệu PNG xe này liệu cho nó được khai đấy thì machine bây giờ lại bảo mẹ cho nó cả đống bộ xoay mấy số yên cho nó được cả bộ này thay giờ để lưu nó bộ này cả xem một biểu để chụp bộ này giờ để count này chụp bộ này giờ để cái original xem một biểu thì mà để logo lo xem một biểu nó ở đâu xí đấy nó lưu cái software cái đó thì tông app software đấy ba thì premium version đó cho nó CP mà lá down này vào đấy chứ version down như nó Play Store mà vào đấy nó ok cho nó tông ở theo hoàn lại mấy hoàn bị rồi gì nó có bông được bông thay bây giờ nó bông được bông thay bây giờ mấy còn hoàn bị được chạy được bông được bông của nó có thay lại mấy ok thay lại mấy nó nó bông được bông thay lại mấy cái là gì nó có đủ mình cho nó này bông ra sai dạo như là chả bị lại mấy thì ông có create cartoon số này của này bị lại mấy nó cái này xong bị lại mấy bị hiện đó AI ở đâu đó sẽ được cho nó thì cartoon bông ra này giảm mấy nó thì mà đồ ra thì có cho nó phết trên này rồi nó có cái gì để cho video đi mà xây chạy cho nó chỉ để nhịp vậy nó thì bây giờ mà đồ ra thì có phết đâu rồi vậy nó để xí vậy nó bây giờ nó có đi mà nó khăn cả là có xây chạy tháo rồi vậy nó khăn cả là xây chạy tháo mà bây giờ thì mà đi fashion này premium mà mới bảo đó nó yo Play Store down này fashion rồi thì cái này mới bảo premium fashion lo gì cho nó bây mà CP mà lá cái nó ui cho nó có nó khăn giờ được cũng này cho nó thì mà xe lại mà nó mà trên này là mấy thì là cho nó cái là real giàu vậy ok cho nó logo xoay bộ rồi Pixellab theo đó mấy ok cho nó Pixellab theo giàu bị rồi nhé con nào bỏ lại dùng mấy nó rồi con nào trong file này anh dùng mấy ok cho nó ra bị rồi nhé account này của cho nó có nó khăn này phép mấy nó nó còn cái cho nó sao ai một logo lâu trên áp để cho nó khâu mà nó khâu mà đi mà sao ai này xí to vậy bị mà account này chạyอยู่lại ba à bảo là cho nó sao ai logo lâu mà để cho logo frame này ở ngoài lâu nó thì mà cái này quan này phép ba bị thì cho nó có mà erase color đó mà nó erase color đó mà còn nó khăn lâu lâu phép chào lại mà àဆိုရင်ကျွန်တော်တို့နောက်ကမရှိတော့ဘောနော်ဒီမှာကပုံနေထားရတော့တယောက်နဲ့တယောက်မထူးဘောနော်ဒီမှာကျွန်တော်မျက်လုံးမှာအရှူလေးပျောက်သွားတဲ့အတွက်ကျွန်တော်အရှူလေးကိုထပ်ထည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ shade တစ်ခုခုမျက်လုံးနဲ့အကိုင်လောက်ယူလိုက်မယ်ကဲကျွန်တော်ဒါမျက်လုံးကိုပဲပေးချင်တာဖြစ်တယ်ကျွန်တော်တို့ပေါ်ချင်တယ်If you like this video, please like and share. မျက်လုံးလေးရောက်အဆင်ရပါပြီနော်ဖြူလေးရပါပြီ okay ဒီကျွန်တော်ကစဝိုင်းပုံ logo လုံးမှာဖြစ်တဲ့အတွက်ကျွန်တော်ကစဝိုင်းရှိတ်ကနေစဝိုင်းပုံတစ်ခုယူမယ်ပေါ့နော်စဝိုင်းပုံတစ်ခုယူလိုက်မယ် video ကိုကျွန်တော်တို့တရားထိထားလိုက်မယ်ပြီးရင်ကျွန်တော် color တော့နောက်မှချိန်မယ်ပေါ့နော်ကျွန်တော်တို့အပေါ်အောက်ချိန်ပေးလိုက်မယ်ဒီနေ့မှာကျွန်တော်တို့က frame တိုင်းမဝင်ဘူးနော်အဲ့တော့ကျွန်တော်ကညီအောင်ညှိပေးရမယ် okay ကျွန်တော်တို့ frame တိုင်းဝင်အောင်နည်းနည်းလေးဟိုဒီနောက်ကစဝိုင်းအောင်နည်းနည်းကြီးပေးလိုက်မယ်နော်ဒီဒါဆိုရင်ကျွန်တော်တို့ကဟောဒီကောင်ပေါ့နော်ဒီကောင်ကိုမတူတဲ့အကြောင်းကိုကြိုက်တဲ့အကြောင်းတစ်ခုကိုထားလိုက်မယ်
ကြက်တဲ့အရောင်ထားလို့ရတယ်အဆင်ပြေတဲ့အရောင်တစ်ခုခုထားလိုက်မယ်ပြီးကျွန်တော်အပြာသိမ့်မကြဘူးเนาะအဝါပဲထားလိုက်မယ်โอเคပြီးသွားပြီဆိုရင်ကျွန်တော်တို့ကသူတို့နှစ်ခုကိုပေါင်းပေးမှာပါเนาะသူတို့နှစ်ခုကိုပေါင်းလိုက်မယ်โอเคကျွန်တော်တို့ဒါဆိုရင်ဒီကိုပုံစံလေးတော့ရရပါเนาะဒီကိုပုံစံလေးရပြီအဲ့မှာကျွန်တော်တို့က font ပေါ့เนาะကျွန်တော်တို့ထဲမှာဒီလူကြိုက်များတဲ့ font လေးရှိတယ်အဲ့ကောင်လေးကကျွန်တော်ပြီးရင်ကိုကနေ down လေးပြမယ်เนาะကျွန်တော်တော့ down ပြီးသားဖြစ်တဲ့အတွက်မ down ပြတော့ဘူးမိတ်ဆွေတို့ကအဲ့ဒီ file လေးကိုအဲ့ဒီ down font လေးကိုပေါ့เนาะဒီ font လေးသွားပြီးတော့အရင်တစ်ခါကျွန်တော်ပြထားသလိုပဲ download လုပ်ပြီးတော့ set လက်ထဲကိုထည့်ထားလိုက်ပါเนาะအခုကျွန်တော်ဒီမှာစာတစ်ခုကိုရေးမယ်ပေါ့เนาะစာတစ်ခုကိုရေးမယ်အခုကျွန်တော်တို့ shoot care ဆိုပြီးရေးလိုက်မယ်โอเคအဲ့ဒီ font နာမည်ကကျွန်တော်တို့ဗာလဲဆိုတော့ဒီကောင်လေးပေါ့နော်ဒီ 𝙾𝙗𝙧 ဆိုတဲ့ဟာလေးရတယ်အကောင်းဆုံးတော့ဒီကောင်လေးပေါ့နော် 𝘾𝙗𝙧𝙚𝙗 အတန်တော့ကိုဘယ်လိုထွက်လဲကျွန်တော်မသိဘူးကောင်းဒီနှစ်ခုပေါ့နော်အကောင်နှစ်ခုလာတယ်အဲ့နှစ်ခုကို If you like this video please like and share နော် iPhone လေးကိုကျွန်တော်ပြပေးမယ် iPhone လေးကကျွန်တော်တို့ Google မှာဒီ font ဆိုပြီးတော့ရှာလိုက်လို့ရှိရင်ကျွန်တော်တို့ဒီ font ထဲမှာပေါ့နော်ဒီ font ထဲမှာကျွန်တော်တို့ search bar နေပြီးတော့ရှာလိုက် KRIN ကျွန်တော်ဒီမှာရှာလာရှင်နော် green card ဆိုပြီးတော့ရှာလိုက်မယ်ဆိုရင်ခုနက font လေးပေါ့နော်ဒီကောင်လေးရှိတယ်အကောင်လေးကျွန်တော်တို့ဒီမှာ download လေးနှိပ်ပြီးတော့ extract ပြီးတော့ pixel လက်ထဲကိုထည့်လိုက်ပါနော်ကျွန်တော်တို့ရှိပြီးသားဖြစ်တဲ့လုံးမပြတော့ဘူးအခုကျွန်တော် pixel လက်ထဲကိုပြန်သွားမယ်ဒီနေရာမှာသူကကျွန်တော်တို့ပေါ့နော်ကျွန်တော်လည်းအစားကမသိဘူးဒီလိုက်မယ်ကျွန်တော်ကတော့ကိုယ့်ဘက်သားကိုစမ်းပြီးတော့လေ့လာပြီးလုပ်ကြရပါနော်ဒီတော့စာရေးပဲရေးမယ်ဆိုကျွန်တော်တို့ဒီနောက်ကအတွန်းလေးမပါဘူးပေါ့နော်အတွန်းလေးမပါအတွန်းလေးကဘယ်လိုပါလဲဆိုတော့ကျွန်တော်တို့ကိုရေးချင်တဲ့စာရဲ့နောက်မှာကျွန်တော်တို့ခဏတစ်ခုခုထည့်ပြရပါနော်ခဏပေါ့နော်ဒီနေ့3 5 6 9 10အဲ့ဒီထဲကနေကျွန်တော်ခဏကြိုက်တာတစ်ခုထည့်လို့ရတယ်ကြိုက်တာတစ်ခုထည့်ပေါ့နော်နောက်ဆုံးමේကထည့်ရလို့ရှိရင်တော့အတွန်းလေးပါလာတယ်ပေါ့နော်တော့ဒီလိုဖြစ်လာတယ်အဲ့ဒီခဏတစ်ခုထည့်မှာပဲအတွန်းလေးပါလာတယ်နော်ဒါကကျွန်တော် regular ပေါ့နော်ဒါကကျတော့ regular person နဲ့ကိုကြိုက်တဲ့ဟာလေးကိုထည့်လို့ရတယ်ဒီကောင်လေးကပိုအဆင်ပြေမယ်နော်ဒီကောင်လေးကိုထည့်လိုက်မယ်အဲ့တော့ကျွန်တော်တို့ကဒီကောင်ကိုနောက်က logo နဲ့လိုက်အောင်ဒီစာကိုကျွန်တော်တို့ကအဝါရောင်လေးထားလိုက်ပါနော်အဝါရောင်ထားမယ်ကျွန်တော်ကသူ့ကိုပေါ်သွားအောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ကဒီကောင်ကို stroke ခတ်ပြရအောင်နော်အနားသက်ပေါ့ stroke ထည့်ပြရမယ် stroke ကိုကျွန်တော်ကဒီသူ့မှာအဖြူပါတဲ့အတွက်အင်ကြီးမှာဖြူပါတယ်ကျွန်တော်ကအဖြူနဲ့လိုက်အောင်အဖြူလေးထည့်ပြလိုက်မယ် stroke ကိုမြန်ထူထူလေးလုပ်ပြမှာပေါ့နော် okay ကျွန်တော် stroke ထူထူလေးဆိုရင်ချက်ကြည့်လိုက်ပါနော် stroke ကကျွန်တော် stroke အဖြူနဲ့ဆိုလိုက်တာကျွန်တော်ထင်တော့တိတ်မပေါ်ဘူးထင်တယ်နော်အမဲမှာအဆင်ပြေတော့ဒီစပင်ကလည်းအမဲဖြစ်တဲ့အတွက်အမဲကိုပြောင်းကြည့်မယ် okay ကျွန်တော်အမဲဆိုရင်တော့မစိုးဘူးပေါ့နော်နည်းနည်းပို့ပြီးတော့ပေါ်တယ်ဒီမှာကျွန်တော်တခြားအရောင်ကြိုက်ရင်လည်းကျွန်တော်တို့တခြားအရောင်ထည့်ပါနော်ပေါ်တဲ့အရောင်လေးဆိုတော့အဆင်ပြေပါတယ်ဒီညောင်လေးဆိုလည်းမစိုးဘူးတော့ဒီစလုံးတွေထည့်တဲ့အခါမှာပေါ့နော်အရန်နေရှုပ်မနေစေဘဲနဲ့ကျွန်တော်ကရှင်းရှင်းလေးနဲ့ကိုလိုချင်တဲ့ point ကိုပါအောင်ထည့်နိုင်လို့ရှိရင်ပို့ပြီးတော့ကောင်းတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ design တွေဆွဲတဲ့အခါ logo ဆွဲတဲ့အခါကျွန်တော်အဲ့ဒီ color နဲ့စလုံးထည့်တာလေးကိုသတိထားဖို့လိုတယ်ပေါ့နော်ပြီးကျွန်တော်အဲ့ဒါလေးကိုနည်းနည်းလေးကြွသွားအောင် shake လေးထည့်ပြလိုက်မယ် shadow လေးပေါ့နော် shadow လေးထည့်ပြလိုက်မယ်ပြီးတော့ဒီကောင်နေရာလေးနည်းနည်းရွှေ့ပြလိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့စာလေးနဲ့အဆင်ပြေသွားပြီပေါ့နော်
စင်ရွာကြီးပြီးသွားလို့ရှိရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့လေယာဉ်နှစ်ခုပေါင်းပေးရမှာပေါ့နော်လေယာဉ်နှစ်ခုကိုပေါင်းပေးလိုက်မယ်โอเคဒါဆိုရင်ကျွန်တော်တို့ဒီကာတွန်းမုံ logo လေးရပါတယ်ပေါ့နော်ကာတွန်းမုံ logo လေးရသွားပြီပြီးသွားလို့ရှိရင်ကျွန်တော်တရားလာမေးထားရပါတော့ PNG ဒီလို logo တွေကတော့PNG စိတ်မှာအဆင်ပြေရပါတော့အဲ့တော့ PNG စိတ်ပြီးတော့ကိုယ့်ရဲ့ကြိုက်တဲ့နေရာမှာကိုယ့်ရဲ့ cover ဖြစ်ဖြစ်တခြားပုံမှာဖြစ်ဖြစ်ထပ်ပြီးတော့တင်တဲ့ပုံစံပါနော်အဲ့လိုဖြစ်ပါတယ်ကျွန်တော်တို့က PNG စိတ်မှာဖြစ်ပါတယ် PNG စိတ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီမှာshape ရဲ့ဖေးမှာနော်ဒီကောင်လေးနှစ်ထပ်ပုံလေးရှိအဲ့ရဲ့ဖေးမှာကျွန်တော်တို့ဒီမှာကာလာပေါ့နော်ကာလာဆိုရင်ကျွန်တော်ကနောက်ခံအရောင်ထည့်တာဖြစ်သွားမှာနော်ကျွန်တော်ကာလာမထည့်ဘူးဟိုကနောက်ခံမပါတော့လိုချင်တဲ့အတွက်ကျွန်တော်တို့ကဒီမှာ PNG လေးပေါ့နော်ဒီကောင်လေးကိုနှိပ်လိုက်မယ်ဆိုရင်နောက်ခံအပြောက်ဖြစ်သွားပြီပေါ့နော်နောက်ခံအပြောက်ဖြစ်သွားပြီပြီးသွားပြီဆိုရင်ကျွန်တော်တို့က save ပေါ့နော် CS image နှိပ်လိုက်လို့ရှိရင်ကျွန်တော်ကပုံလေးရပါပြီပေါ့နော်โอเคကျွန်တော်ဒီနေ့ကတော့ကာတွန်းပုံ logo ဆွဲနည်းလေးနဲ့ကျွန်တော် PNG ပုံစင်းနည်းလေးကိုကျွန်တော်ပြပြခဲ့တာဖြစ်ပါတယ်အားလုံးပဲအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်